မြန်မာ TV စနေကိုဝါရှင်တန် DC မြို့တော်ကနေရိုက်ကူးတင်ဆက်ပေးနေရပါ။အခုတစ်ခါမှာတော့နိုင်ငံတကာသတင်းစာမျှဝေပုဂ္ဂိုလ်ဆက်ပြီးတော့တင်ဆက်ပေးကြပါရရှင်။အာရှဒေသရဲ့ဒီနှစ်အတွင်းစီးပွားရေးတိုးတက်မှုနှုန်းကို AP လကခန့်မှန်းခဲ့တာတဲ့ 1.1 ရာခိုင်နှုန်းလျှော့ချပြီးတိုးတက်မှုနှုန်း 6.5 ရာခိုင်နှုန်းရှိနိုင်တယ်လို့အပြည်ပြည်ဆိုင်ရာငွေကြေးရန်ပုံငွေအဖွဲ့ IMF ကအင်္ဂါနေ့မှာခန့်မှန်းလိုက်ပါတယ်။COVID-19 ရောဂါ Delta မျိုးကွဲကူးစက်မှုနှုန်းတိုးလာနေစေဖြစ်တာကြောင့်စားသုံးမှုနဲ့စက်ရုံထုတ်လုပ်မှုတို့ထိခိုက်နေတာနဲ့အမျှတိုးတက်မှုနှုန်းကိုလည်းအခုလိုလျှော့ချခန့်မှန်းလိုက်တာပါ။2022ခုနှစ်အတွက်တော့ COVID ကာကွယ်ဆေးထိုးရာမှာတိုးတက်မှုတွေရလာနေတဲ့အတွက် AP လကခန့်မှန်းတဲ့ 5.3 ရာနှုန်းတိုးတက်မှုကနေအခုတော့ 5.9 ရာနှုန်းအဖြစ်တိုးမြင့်ခန့်မှန်းပါတယ်။2022ခုနှစ်အတွင်းမြန်မာနိုင်ငံရဲ့တိုးတက်ဖွံ့ဖြိုးမှုနှုန်းကတော့ 18.9 ရာခိုင်နှုန်းဆုတ်ယုတ်ကျဆင်းသွားမယ်လို့ IMF ကခန့်မှန်းပါတယ်။ဒေတာရင်းစီးပွားရေးအင်အားကြီးတရုတ်နိုင်ငံကဒီနှစ်မှာစီးပွားရေးတိုးတက်မှု8ရာခိုင်နှုန်းရှိနိုင်ပြီး2022မှာ 5.6 ရာခိုင်နှုန်းရှိနိုင်မယ်လို့ IMF ကခန့်မှန်းပါတယ်။အိန္ဒိယနိုင်ငံရဲ့ဒီနှစ်စီးပွားရေးဖွံ့ဖြိုးမှုနှုန်းကို 9.5 ရာခိုင်နှုန်းအဖြစ်ခန့်မှန်းထားပြီးဩစတြေးလျ၊တောင်ကိုရီးယား၊နယူးဇီလန်နဲ့ထိုင်ဝမ်တို့လိုစီးပွားရေးဖွံ့ဖြိုးပြီးနိုင်ငံတွေကတော့အစစ်မြင့်နည်းပညာနဲ့ထုတ်ကုန်တိုးတက်မှုတွေရဲ့အကျိုးကျေးဇူးကိုခံစားကြရနိုင်တယ်လို့ IMF ကဆိုပါတယ်။အရှိတောင်အာရှဒေသကအင်ဒိုနီးရှား၊မလေးရှား၊ဖိလစ်ပိုင်၊စင်ကာပူနဲ့ထိုင်း၅နိုင်ငံကတော့ကိုရိုနာဗိုင်းရပ်စ်ကူးစက်မှုပြန်တက်လာတာနဲ့ဝန်ဆောင်မှုလုပ်ငန်းပိုင်းသုံးဆွဲမှုအားနည်းတာတွေကြောင့်ဆိုးဝါးတဲ့အခြေအနေတွေနဲ့ဆက်ပြီးရင်ဆိုင်ရလိမ့်မယ်လို့IMF ကခန့်မှန်းထားပါတယ်။ COVID-19 ကပ်ဘေးရောဂါနဲ့ဆက်ဆက်ပြီးကျောင်းတွေပိတ်ထားတာကြောင့်အာရှကကလေးငယ်တန်း800ကျော်ထိခိုက်ရတဲ့အကြောင်းကုလသမဂ္ဂကလေးသူငယ်ရန်ပုံငွေအဖွဲ့ UNICEF နဲ့ကုလသမဂ္ဂပညာရေးသိပ္ပံနဲ့ယဉ်ကျေးမှုအဖွဲ့ UNESCO တို့ကပြောဆိုပါတယ်။ကျောင်းတွေဆက်ပြီးပိတ်ထားတဲ့အကြောင်းကလေးငယ်တွေရဲ့စွမ်းရည်ပြည့်အောင်ဖြည့်ဆည်းသင်ယူနိုင်တဲ့အခွင့်အလမ်းဆုံးရှုံးခဲ့ရတဲ့အကြောင်းUNICEF ရဲ့အရှိအာရှနဲ့ Pacific ဒေသဆိုင်ရာညွှန်ကြားရေးမှူးမာကိုလူဂျီကော်စီကပြောပါရယ်မျိုးဆက်တစ်ခုလုံးရဲ့အနာဂတ်အတွက်အန္တရာယ်ရှိနေတာကြောင့်ကျောင်းတွေကိုဘေးအန္တရာယ်ကင်းကင်းနဲ့ဖွင့်လှစ်နိုင်ရင်အများဆုံးကြိုးပမ်းမှုလိုတဲ့အကြောင်းလည်းပြောဆိုသွားတာပါ2020ပြည့်နှစ်အတွင်းကပ်ဘေးရောဂါပြန့်နှံ့မှုတွေနဲ့အတူအာရှဒေသတွင်းကကျောင်းတွေမှာစာသင်ကြားရတဲ့ရက်ရက်50ရာခိုင်နှုန်းကိုလုံးဝပိတ်ခဲ့ရတယ်လို့လည်းUNICEF နဲ့ UNESCO တို့ကပြောပါတယ်။အခုလိုကျောင်းတွေပိတ်ထားရတာနဲ့ဆက်နွယ်ပြီးဖြစ်လာတဲ့အကျိုးဆက်တွေကြီးမားတယ်လို့လည်းကြေညာချက်မှာဖော်ပြပါတယ်။စာသင်ကြားခွင့်ဆုံးရှုံးတာ၊စိတ်ပိုင်းဆိုင်ရာထိခိုက်တာ၊ကျောင်းကကျွေးတဲ့အစာအတောင်မရတော့တာနဲ့ပုံမှန်ကာကွယ်ဆေးထိုးနှံမှုပြက်ကွက်တာတွေအပြင်ကျောင်းထွက်နှုန်များလာပြီးကလေးအလုပ်သမားနဲ့အရွယ်မရောက်ဘဲလက်ထပ်တာတွေတိုးလာနိုင်တဲ့အကြောင်း UNICEF နဲ့ UNESCO တို့ရဲ့ကြေညာချက်မှာဖော်ပြထားပါတယ်။ဖိလစ်ပိုင်သမ္မတဒူတတေရဲ့မူရင်းစေဝါတိုက်ဖြတ်ရေးကာလအတွင်းထောင်ချီတည်ဆုံးခဲ့မှုတွေကိုဖိလစ်ပိုင်တရားရေးဝန်ကြီးဌာနကပြန်လည်သုံးသပ်မယ်လို့တရားရေးဝန်ကြီးကပြောပါရယ်။ရဲတပ်ဖွဲ့ကမိမိလုပ်ပိုင်ခွင့်ကိုအလွဲသုံးစားလုပ်ခဲ့တဲ့လက္ခဏာတွေကိုပထမအတုပ်အဖြစ်ထုတ်ပြန်လိုက်တဲ့အမှုတွေကပြသနေပါရယ်။၅နှစ်ကြာခဲ့တဲ့တိုက်ဖြတ်ရေးကာလအတွင်းလူသတ်မှု52မှုကိုတရားရေးဌာနကဗုဒ္ဓဟူးနေ့မှာအသေးစိတ်ထုတ်ပြန်လိုက်တာပါ။ထောင်ချီတဲ့အသက်ခံလိုက်ရသူတွေဟာမူရင်းစေဝါရောင်းဝယ်သူတွေဖြစ်ပြီးဖမ်းဆီးရမှာခုခံခဲ့ကြလို့ဖြစ်တယ်လို့တော့ရဲတပ်ဖွဲ့ကတရားဝင်ပြန်လည်ပြောဆိုထားပါတယ်။ဒီထုတ်ပြန်လိုက်တဲ့အမှုတွေကရဲရဲဒီပြောဆိုချက်ကိုစိန်ခေါ်နေတာပါ။စစ်ဆေးခဲ့သလောက်အမှုတော်တော်များများမှာအသက်ခံရသူတွေရဲ့လက်ထဲမှာတနတ်ကင်ထားတဲ့အထောက်အထားတွေမတွေ့ခဲ့ရဘူးလို့တရားရေးဌာနကပြောပါတယ်။ရဲကအစမတန်အင်အားသုံးပြီးတန်တရားရှိသူတွေကိုအနီးကပ်ပစ်ခဲ့တာတွေတွေ့ရတယ်လို့စေမတန်ရဲမတန်တွေလည်းမရှိဘူးလို့ဆိုပါရယ်မူရင်းစေဝါနဲ့ဆက်နွယ်တဲ့သူတွေကိုစနစ်တကျတတ်ဖြတ်တယ်ဆိုတဲ့ဆွဆွဲချက်တွေကိုနိုင်ငံတကာရာဇဝတ်မှုခုံရုံး ICC ကစုံစမ်းစစ်ဆေးမှကြောင့်ဖိလစ်ပိုင်နိုင်ငံဟာဒီကိစ္စနဲ့ပတ်သက်ပြီးဖိအားပေးခံနေရတာပါအိန္ဒိယနိုင်ငံမြောက်ပိုင်းဥတ္တရာခန်းပြည်နယ်မှာရေဘေးကြောင့်သေဆုံးသူ46ရောက်တဲ့မနေ့အထိတိုးလာတဲ့အကြောင်းအစိုးရအရာရှိတွေကပြောပါရယ်။ရေဘေးတံဆူဆူဝဝခံနေရတဲ့အကြောင်းဒေသခံတွေအတွေ့ကူညီကယ်ဆယ်ရေးတွေဆက်လုပ်နေပြီးအပြည့်အစည်းပုံတွေတဲကပိတ်မိတဲ့အလောင်းတွေကိုကယ်ဆယ်ရေးအဖွဲ့တွေကရှာဖွေကဲထုတ်နေကြပါရယ်။တောင်ကုန်းတောင်တန်းထူထပ်တဲ့အဲ့ဒီဒေသမှာ3ရက်ဆက်တိုက်မိုးကြီးခဲ့လို့လမ်းမတွေရေရှမ်းတံတားတွေပျက်စီးမြေပြိုရာတွေကျုံခဲ့ရတယ်လို့လူနွေအိမ်တွေအတော်တော်များများလဲရေထဲမြောပသွားပါရယ်။
Kemari pumu punui larangan ini jangan menjadi hidup orang ramai. Aku lu cini we pumu jumlah ni caya ralu tiba tiba nyasuniga subarishin. Jangan nyulma.